သဘောတူညီပြီးဖြစ်သောတမ်မတ်ကြီးမစ္စတာလင်ဒတ်မူလက်နာလင်ကူမလ်ဂျီဆေဗာဟာဒီကနေ့မနက်10:00ကနေပြည်တော်ရှိနိုင်ငံတော်သမ္မတအိမ်တော်တန်နမန်ဆောင်ဧကမ်းမှာ၎င်းရဲ့တမ်မတ်ခန့်အလွာကိုပေးအပ်ပါတယ်အဲ့ဒီတမ်မတ်ခန့်လွာပေးအပ်ပွဲတို့အပြည်ပြည်ဆိုင်ရာပူပေါင်းဆောင်ရွက်ဝန်ကြီးဌာနပြည်ထောင်စုဝန်ကြီးဦးကျော်တင်နဲ့တနမန်ရေးရာဦးစီးဌာနညွှန်ကြားမှုချုပ်ဦးမင်းသိန်းတို့တက်ရောက်ကြပါတယ်ခင်ဗျာ။